Redmi Note 11 Pro series ကိုမြန်မာပြည်မှာဝယ်တဲ့နေရာမှာ global တွေ china တွေခဏထားအကုန်လုံးဒီ google စားပေးအသုံးပြုလို့ရတာ ပါတဲ့ SoC Snapdragon 795 SoC နဲ့လာတဲ့ကောင်ရှိတယ်။ Now MediaTek Dimensity 920 နဲ့လာတဲ့ကောင်ရှိတယ်။ အဲ့လိုဝယ်ယူတဲ့အခါမှာဟိုကျွန်တော်တို့ဒီ review တွေမှာပဲဖြစ်ဖြစ်, sign တမားတွေပဲဖြစ်ဖြစ် နားလည်ပြီးမြင်တဲ့အခါမှာပြောတာတကူကရှိတာပေါ့ဆိုတော့ကျွန်တော် gaming sock ကစားရမှာ graphics setting တွေအမြင့်ရတဲ့ Dimensity 920 ပါတဲ့ကောင်ဝယ်ပါ။ အဲ့တော့ဘယ်လိုကွာရော graphics setting ဘယ်လိုကွာရော mobile gaming ဖြစ်တဲ့ mobile legend နဲ့ကျွန်တော် wireless sorry နေရာမှာတော့တိတ်မသိတာဘူးဒါပေမဲ့ပက်ကြီးစောတဲ့နေရာမှာ Dimensity 920 ကာ smooth h3 ပေါ့နော်ကျွန်တော် 16 fps ရတယ်ဟုတ်ကောင်မှာဆိုမရဘူးโอเคအဲ့ဒါကြည့်ပေါ့နော်အဲ့ဒါလေးလေးပြချင်တယ်အဲ့တော့အတူတူကျွန်တော်ကြည့်ကြမယ်ပြီးရင်အတန်အတွက်နားထောင်ခြင်းနဲ့ရုပ်ထွက်ရှင်ကြည့်ခြင်းနဲ့ဆိုရင်လည်းကြည့်လို့ရတယ်အတူတူကတော့ကျွန်တော်တို့အကြမ်းများဖြင့်ပြောလို့ရနိုင်တာတကူကဒီကောင်လေးအားလုံးဒီဒီပါဝင်တဲ့ display အတူတူပဲဒီစပီကာကတော့920ပါတဲ့ကောင်တွေမှာကျုံးပိုင်ကြည့်ပြီးဖြစ်သွားတာတခုတော့ထူးတယ်ဒီ Snapdragon နဲ့လာတဲ့စီးရီးမှာကတော့ဒီ dual speaker ပါတယ်ကျုံးပိုင်ကြည့်ပြီးမဟုတ်ဘူးနောက်တစ်ချက်အနေနဲ့ကတော့ဗီဒီယိုရိုက်တဲ့အခါမှာ China version ya 4G, China version လို့မပြောတော့Dimensity 920 version နေဒီ 4G video ရိုက်လို့ရတယ်။ကျန်တဲ့ဓာတ်ပုံ quality credit reset တွေဒီလဲစံ300နဲ့စံသာတူတာဖြစ်တဲ့အတွက်ဓာတ်ပုံ quality reset ကိုရှင်ပြီးတော့Snapdragon နဲ့ဒီ 920 ဒီ Dimensity 920နဲ့လာတဲ့Note 11 Pro China version ကိုဝယ်ရင်အခုဈေးဆို6,900ကျော်နဲ့ဝယ်လို့ရမယ်။အဲ 120Hz hyper chat ပါသွားတဲ့ကောင်အဲ့တော့120Hz hyper chat ပါတဲ့ကောင်ကျွန်တော်ဆန်းပြီးပြီအဲသူက15မိနစ်နဲ့အားပြည့်ဝင်မယ်လို့ပြောတယ်မဝင်ပါဘူးမိနစ်20ကျော်သွင်းမှဝင်ပါတယ်เนาะအဲ့ဒါတစ်ချက်ထည့်ပြောစရာရှိတာအဲ့တော့ဒီ Dimensity 920 နဲ့ပါတဲ့ကောင်မှာဈေးကြီးဆုံးကအခုနောက်ဆုံးဝင်ထားတဲ့ Pro unboxing video အဲ့ကောင်ဒီဈေးတက်တာဆုံး4,000ကျော်ပဲရှိတယ်အဲ့မှာကျွန်တော်တို့ကရှိမှာ info ကြီးပါတယ်ဒါပေမဲ့ပြောရမှာဟိုမထည့်ပြီးလိုက်တော့ဆိုတော့တကယ်တမ်းဗျာနောက် AMOLED display 120Hz refresh rate HDR template support ပေးတဲ့ display ကို300ပါတယ်နောက် dual speaker ပါတယ်အားလုံးဒီ Note 11 E Pro မှာပါတယ်ဗျာအဲဒါကြောင့် Note 11 E Pro 4,000 ကျော်ဒီအရန်တန်တယ်လို့ကျွန်တော်တို့ကပြောတာအဲ့တော့ကိုကဗျာဒီ 5,900 တန် Note 11 Pro 5G ကိုမဝယ်ဘဲနဲ့ Note 11 E Pro 5G ဝယ်လိုက်တဲ့ဟိတ်ဆိုရင်တော့တော်တော်ဥကင်းနေပြီပေါ့နော်လုံးဝဟိုအမှန်တမ်းပြောရင်ဗျာအဲ့ SoC ကဂိမ်းအတွက်ပဲအရင်မကောင်းတာဂိမ်းအတွက်အရင်မကောင်းတာဆိုတာခဏနေတွေးပါလိမ့်မယ်ပက်ချီကို graphic setting တွေအမြင်ကြီးနဲ့ဆော့လို့မရတာပဲရှိတာကျန်တဲ့ကျွန်တော်တို့ daily usage သုံးမလားပုံမှန် mobile game တွေဆော့မလားအရင်မိုက်တယ် display ဆိုရင်လည်း 120Hz နဲ့ AMOLED နဲ့လာတော့အရင်တန်တယ် 4,000 ဝန်းကျင်မှာအဲ့တော့ဂျားထဲမှာတစ်ချက်ကျွန်တော်ထည့်ပြောစရာရှိတာဘာရှိလဲဆိုတော့ 4,000 ဝန်းကျင် 4,000 ကျော်ပေါ့နော် 4,000-3,000 ဝန်းကျင်မှာငွေသုံးမဲ့သူတွေအတွက် လောလောဆယ်အဲ့ 4,000 ဝန်းကျင်မှာကျွန်တော်တို့က all round ကောင်းတယ်ဆိုတဲ့အနေထားမှာ all round ကောင်းတာကတော့ဒီကောင်ကဒီ Note 11 E Pro လေးက all round အနေနဲ့ 4,000-3,000 ဝန်းကျင် 4,000-3,000 ကျော်နဲ့ရမယ်ဆိုတော့ကောင်းတယ်ဗျာဒါပေမဲ့ကင်မရာကိုတကယ်ရိုက်ချင်တယ်တကယ်လေကင်မရာကောင်းကောင်းလုပ်ချင်တယ် Redmi လေးရ ပဲ ကိုင်ချင်မယ်ဆိုရင် Redmi Note 9 Pro လေးကိုရွေးအဲ့ကောင်ကတော့ကင်မရာအဲ့အနေထားမှာကောင်းတယ်ဒါပေမဲ့အဲ့ဒီ 4,000 ကျော်မှာဂိမ်းအရင်ကောင်းကောင်းဆော့ချင်တယ် AMOLED display တွေပါလိမ့်မလိုဘူး ဂိမ်းမှာတကယ် graphics setting မြင့်မြင့်နဲ့ 4,000-1,000 4,000-2,000 အဲ့ဆိုတော့ 4,000-3,000 လောက်နဲ့ဆော့ချင်တယ်ဆိုရင် Note 10 Pro 5G ကိုရွေးပါဒါပေမဲ့ကိုက daily usage သုံးမယ် multimedia တွေအတွက် AMOLED display လည်းလိုတယ် dual speaker လည်းလိုတယ် turbo chat ဗျာ 67W လည်းလိုတယ်ဆိုတဲ့သူတွေဒီ အခု all round ace လို့ကျွန်တော်ပြောတဲ့ Note 11 E Pro လေးက ပို့ပြီးတော့အဆင်ပြေပါလိမ့်မယ် ဒီကောင်ကကျွန်တော်တို့ Note 11 ဟို Dimensity 920 နဲ့လာတဲ့ကောင် Note 11 Pro Plus ပေါ့နော် ဒီကောင်မှာ game ဆော့မယ်ဟိဆိုရင် ဒီ mobile legend ကိုဆော့မယ်ဟိဆိုရင် အတူတူပဲ setting ရတာ Snapdragon 795 မှာသုံးထားတဲ့အတိုင်းပဲ ကျွန်တော်တို့ ဘာတွေရအောင်ဆိုတော့ refresh rate မှာ high ရမယ် graphic မှာ ultra ရမယ်
battery 4500 mAh နဲ့လာဖြစ်သွားပြီ Pro Plus version မို့လို့ပေါ့နော် 9900 ဈေးကြီးဆုံး battery size က 500 ရေပေါ့လေ ဒီကောင်ကစော့ရင်ကျွန်တော်တို့ minute 20 လောက်စော့ရဲဟိတ်ဆိုရင်တပွဲတပွဲစော့ရင် battery drain တာ 30% 5% to 6% လောက် battery drain နိုင်ငယ် ဒီကောင် battery ရောတဲ့ပမာဏပေါ့ အပူကတော့အရင်ကြီးမချီဘူးပြ ဒီကောင်တွေက Note series မှာ ဒီ liquid cooling system စပါလာတာပေါ့နော် Note 11 Pro series မှာ ဆိုတော့ဒီကောင်က ဒီကောင် 920 မှာရတဲ့ကောင် အဲ့တော့ဒီကောင်ကျွန်တော်ခဏ ထွက်လိုက်တယ် အရောင်းဒါအဖြူလုံး Note 11 E Pro mover စော့မယ်ဟိတ်ဆိုအတူတူပဲ နော် အတူတူပဲဒီမယ်ကျွန်တော်တို့ ဟိုဟာရတဲ့ graphic setting က ဒီမှာ တစ်ချက်ကြည့်လိုက်ပေါ့နော် တစ်ချက်ကြည့်လိုက်ပေါ့ဆို ဒီမှာကျွန်တော်တို့ ultra ठी ပွင့်သွားပြီเนาะ ultra refresh rate high graphic ultra အဲ့တော့စောင့်ရင်အတူတူပဲဒီကောင်ရဲ့ထူးခြားချက်ကကျွန်တော်တို့ဒီ 84 pro ရဲ့ gaming desk နဲ့ကြည့်ကြည့်လိုက်အတူတူပဲ snapdragon 695 ဒီက soc heat ကဒီ 20 degree celsius ရဲ့ပဲအများသောအားဖြင့်အမြဲတမ်းကြည့်လိုက်ပြီးဟိဆိုရင်ဒါကျွန်တော်တို့ဒီ အပူကတော့တော်တော်ကြီးကို soc မှာမရှိဘူး battery အပူပဲရှိရဲ့ဒီကျွန်တော်တို့ dimensity နဲ့အလုံးကြီးကတော့ဟိုဘာမှလာမပြောနဲ့ လောတဲ့ဆိုရင်ကို 36 degree ရှိရပြဒါ dimensity နဲ့ကောင်းပြီအဲ့တော့ SOC ရဲ့အပူတက်တာခြင်းနဲ့ power consumption ကောင်းတာကတော့ 695 တွေကကောင်းတယ်ဒါပေမဲ့ patch ကို graphic setting ကောင်းကောင်းနဲ့ဆော့လို့မရနိုင်ဘူးအဓိကအပြတ်တက်တာပဲပက်ကြီးကိုကြည့်အောင်နော်ပက်ကြီးရမယ် graphic setting ကြည့်အောင်ဒီကောင်က 920 အဲ့တော့အဓိကပြောချင်တာကဗျာကျွန်တော်တို့ဟိုပက်ကြီးသမားတွေအနေနဲ့ကထူးကြတယ် dimensity 920 ခံလိုက်ရင်ပို့ပြီးတော့ ဒီ smooth မှာ 16 fps extreme နဲ့ဆော့လို့ရတယ် ဒီကောင်မှာဆိုရင် snapdragon ကိုတုံးရင်မရဘူး ဒါ dimensity မှာကြည့်လိုက်ပါတော့ အရင်ဆုံး dimensity ကောင်းပါ ဒါကဒီတရုတ်ဖုန်း တရုတ်လုံး Redmi Note 11 Pro 5G China ဝယ်ရင်လဲ ဒီ graphic setting ရမှာ 128 ဝယ်ရင် နောက် ဟိုဒီ global လုံးနေဖြစ်တဲ့ Pro Plus ကိုရရင်လဲ ဒီ graphic setting ပဲရမှာ ဟို ထူးပြီးတော့ ငါ global Pro Plus ဝယ်မှာ ဒီအောင်တုံးလို့ရမှာ မဟုတ်ဘူးပေါ့နော် gain ဆုံးမဲ့သူတွေပေါ့ အထူးသဖြင့်ကတော့ ဒါကျွန်တော်တို့ Note 11 Pro Plus ရဲ့ ဒီ patch မှာရမယ် graphic setting ကိုကျွန်တော်ပြမှာပဲ ကျွန်တော်တို့ဒီ Note 11 Pro 920 နဲ့လည်း gaming desk စမ်းမိသားရှိတယ် ပြီးရင်ကျွန်တော်ပြမယ် ဒီမှာကြည့်ကြည့်ပေါ့နော် ဒီမှာကြည့်ကြည့်ပေါ့ဆိုတော့ကျွန်တော်တို့ smooth မှာ H20 ရတယ်ဗျာ H20 ဆိုရင် 16 fps လို့ပြောလို့ရပါတော့ ဒါက dimensity 920 China Note 11 Pro 5G China လို့လည်းခေါ်ကြတယ် Pro Plus 5G လည်းခေါ်လို့ရတယ် အဲ့ဒီ dimensity ပါတဲ့ကောင်ဒီမှာရတဲ့ gaming setting နောက်ဒါ smooth မှာ extreme balance မှာ ultra HD ultra HDR ultra ultra HD မပွင့်ဘူးပေါ့နော် အဲ့တော့ဆိုလိုချင်တာကတော့ဗျာဒီဟာကြီးဟိုအောင်မြင်လိုက်တဲ့ဟိတ်ဆိုရင် 695 မှာရမယ် graphic setting ပြီးရင်အတူတူကြည့်မယ်နော် ဒါကကျွန်တော်တို့ 920 ပါတဲ့ Note 11 Pro 5G မှာ patch ကိုစော့ကစားရမှာရနိုင်တဲ့ graphic setting တွေဒါကတော့ကျွန်တော်တို့ အရှူရောင် snapdragon နဲ့လာတဲ့ Note 11 Pro Note 11 E Pro Note 11 Pro 5G ကလိုပဲ Note 11 E Pro ပေါ့နော်နောက် Poco H4 Pro အတူတူပဲ snapdragon 695 မှာတုံးထားရင်ရနိုင်တဲ့ graphic setting ကဒီကောင်းနေပဲ အဲ့တော့ budget သမားတွေဆိုရင်တော့မကြိုက်တော့ပါဘူး graphic အမြင်နဲ့ဆိုချင်ဘာလို့ဆိုဒီမဲ့ graphic ကကျွန်တော်တို့ HD high ထိပဲ ရတယ် snapdragon 695 နဲ့ HD ကလုံးဝမပွင့်ဘူး နောက် balance မှာဆိုရင် ultra ठी စာဆော့လို့ရမယ် smooth ဆိုရင် လေ ultra ठी ပဲရမယ်ပြောမယ်ဆိုရင် 40 fps ပေါ့နော် patch ကို 40 fps နဲ့ပဲဆော့လို့ရမယ် snapdragon 695 အဲ့ဒါကြောင့်ကျွန်တော်တို့လာဝယ်တဲ့အချိန်ကြရင် snapdragon ပါတဲ့ Note 11 Pro နဲ့ MTK dimensity 920 ပါတဲ့ကောင်ဒီမှာ gaming performance ပါကောင်းလဲလို့ပြောရင် mobile legend သုံးမဲ့သူဆိုပြဿနာမရှိဘူး high နဲ့ ultra ရတာအတူတူပဲ ဒါပေမဲ့ကိုကဒီ patch ကြီးဆော့လာတဲ့သူဆိုရင် ဒီညမှာစကွာပါကြီးပေါ့နော် စကွာပါကြီးဆိုမြင်နေတိုင်းပဲ ဒီကောင်က HDR တော့မပွင့်ဘူးပေါ့နော် သူဆော့နိုင်တာ smooth ultra ဆိုတော့ 40 fps နဲ့ပဲ snapdragon အလုံးလေးမှာဆော့နိုင်တယ် အဲ့တော့အရင်တော့က Note 11 Pro 5G ကျွန်တော်တို့ global ထွက်တဲ့အချိန်မှာကျွန်တော်တို့ဟိုကြိုက်တဲ့ video ရှိပါတယ်ပေါ့နော် အဲ့ဒီ YouTube လို့ပါတော့အကုန်လုံးမှာတင်ပေးထားပါတယ် ဒီကောင်ကပေးအောင်လုံးကောင်းတယ်လို့ပြောတာလားလာဆဲတဲ့လူကဆဲသေးတာပြဿနာကျွန်တော်တို့ကစမ်းပေးနေပြီးတော့ဘယ်လုံးရောင်းရပါကျွန်တော်ကဈေးရောင်းတဲ့လူ review လုပ်တဲ့ review ကလည်းမဟုတ်ကျွန်တော်တို့ကစိုင်းခွင့်ပြီးဈေးရောင်းတဲ့လူကြိုက်တာပဲရောင်းပြီးပါဒါပေမဲ့ဘယ်ကောင်းတယ်မကောင်းဆိုတာကျွန်တော်တို့ကပြောပြတာเนาะအဲ့ဒါကเนาะဒါကျွန်တော်တို့ခုနပြောတဲ့ Note 11 Pro 5G ကလိုပဲ ပြောပြော Note 11 E Pro ပဲပြောပြော
Alright, brightness and contrast is yoga. Pro Plus ka bo bo ya de. Long le mai e pro display ya pro lean daw. Lean le mai ji le so daw daw no. Di me chano a pye ma mi ya la. A le mai e pro wa da daw so lean daw la. Pro Plus ka bo bo daw wa pu cha. So me lean le ya me ni ya le de ma wa me ni ya ma wa bo. A chang le di kwa daw bo. Okay, go to the name of Colabino. Okay, go to the name of Global Sabbath. I don't remember why you can be about it. Kind of watching a lesson be about it. Google Sabbath is a carry power. I don't know, Shinji, I did that one. I never improved this be at all. Oh, we didn't ever go to our own. Contrast for calling. Now, when you wear it, fire team, I listen to my walk. Oh, really nice. Keep for the S, Willa. Fully. No, no, le membro plus le doy, no, que furia es de huela. Chano, dima, no, da, puen gena, ma, ay, Snapdragon, ya, a da, jaga, dime, si, piwe, apu, jaya, 20 degrees, así, ya, no, da, piwe, ruen, ya, che, ma, ay, chano, piame. Pi, chano, time, si, bo, no, time, si, dia, performance of Gaune, he got blouse on the Majilla. Don't say good. Don't the chop your toy, not even don't the chop, Dula. At all. Pujin you, the normal running, a changing of that image in like 20 years, 36 years, or not even. Because 38, 36 to 20, it's not over 95 car or 2 year associate Pujin, 20 degrees as you, Puffy Pujina, 35 degrees as you, Beshia. Beri bujang ni macam tu dua berita. Esok siye bujang ha, nalar di dalam, ah normal ni dah aku yang ni dua ni dia tu yang ku. Snapdragon ha, di he issue maro, di time masih ni dah nenek tetar. Kalau jono di macam kalau time masih nine twenty tahun hari, no level blue plus 5G, jam eh new stage setting mo. Mass frame rate kan mass di yari, mass ati yari cima, air fryer thalu miao ni, atau mass air fryer yari, ada aku yang ni ya. Tuah mass mah etwati graphic setting etwati ya mass etwa string etwa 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 high etwa medium etwa low etwa. Ero frame rate mass ti ya me graphic quality etwati ya me. Ero di setting mana ti daraga ti kau mah pulu jenaru Snapdragon fashion he pulu kau mah ini. Ero tercet cita bono. No level pro 5G Snapdragon bono Snapdragon ni kau. Ah, no level E Pro, no, jadi no level E Pro. No level Pro, mas, ni ada contoh ni macam mana graphic setting, mas, tu kan, jadi frame rate tu mesti jauh ni, mesti jauh ni, frame rate tu mesti mas halai dihidupi, graphic quality ni, lain ni macam solo jauh macam apa ni, tak, ni ada contoh macam ni, ane cakap dua orang, no, jadi bawa tu, extreme tu ni, extreme, extreme tu no, extreme ni aku, extreme tu ni. Graphic quality ya high tier ya, jadi kau arah tu lah, no sebab tu ah mass matai line yang solu ya me, frame rate mass matai graphic quality ya line yang ya me, frame rate extreme matai graphic quality di high tier ya me, jadi cenderu extra tu ini graphic extra ya le, high extra, medium extra, low extra ya le, hello. Pagi masa, sorry, pagi new day masa ni, aku dua orang, Snapdragon senai fight ha, jenaruh di kuala kau mana, aku jauh, tapi nanti jauh dia balik. Kalau graphic setting ni, aku sorry ni, hei sorry no, sama view. Tapi me, gua graphic quality line ni me, frame rate mass yang okay de. Me kalau pagi new day kat dekat ni, jauh me hei sorry no, frame rate mass yang itu kat lo, so kezaya ni ama, aku dua belu. Pelu jawab ada. Kalau news take gue me, semua itu di frame rate mass jangan ini tanding gua no. Time graphic quality bah, like kau cene hei soin no. Time si 920 pare kau ni ha, bukan macam pare. No level pro 5G bah sini ha,
Snapdragon version နဲ့ Dimensity version ဆိုပြီးတော့ဝင်ကြတယ်ပေါ့ Snapdragon version နဲ့ဆိုရင် Snapdragon 795နဲ့လာတယ် Dimensity နဲ့ဆိုရင်တော့ Dimensity 920နဲ့လာတယ်အဲ့တော့ကိုက Mobile Legend ပဲဆော့တဲ့သူတယောက်ဖြစ်တယ်ဒီကျန်တဲ့ Patch ကြီးဘာညာခုကမဆော့ဘူးဆိုရင်ကျွန်တော်ဒီ Note 11 E Pro ပဲဝင်ဝင် Note 11 Pro 5G ပဲဝင်ဝင် Snapdragon ပါတဲ့အလုံးကိုဝင်ရင်လုံးဝ OK တယ်အဆင်ပြေတယ် Snapdragon အလုံးရဲ့အာသာချက်ကအပူချိန် SoC တိတိတသာဒီ Dimensity version လောက်တော့မပူဘူးကျန်တဲ့ display တွေ now speaker တွေဒီအနည်းဆက်ဆုံး Dimensity 920ပါတဲ့ Note 11 Pro 5G တွေနဲ့ quality အထူးထူးနှီးပါကောင်းပါတယ်ဒါကကျွန်တော်တို့ဒီ Snapdragon version တွေရဲ့ကောင်းတဲ့ချက်ပေါ့မကောင်းတဲ့ချက်ကတော့အဲဒီ patch တွေဆော့တဲ့နေရာမှာ graphic quality အမြင်ထားပြီးဆော့လို့မရဘူး frame rate Dimensity version လောက်မရဘူး nowဗီဒီယိုရိုက်မယ်ဟိဆိုရင် 4K ဗီဒီယိုရိုက်လို့မရဘူးရုပ်ထွက်ဓာတ်ပုံ quality ပုံမှန်ရိုက်တာတော့ပါဝင်တဲ့ sensor တွေက Samsung sensor တွေပဲသုံးထားတာအတူတူပဲဖြစ်တဲ့အတွက်ရုပ်ထွက် quality ဓာတ်ပုံအတွက်ကတော့ဘာမှထည့်စင်စရာမလိုဘူးအတူတူပဲအဲ့တော့နောက်ပြီးတော့ Snapdragon version တွေဒီ 67W တာဝန် channel ပဲလာပါတယ် 131 နဲ့မလာဘူး Dimensity version မှာတော့လာတယ်ပေါ့အဲ့တော့ဒါလောက်ဆိုရင်ဒါက Snapdragon အချမ်းပြီးပြီကဲအဲ့တော့Dimensity channel ကိုသွားအောင် Dimensity channel ကိုသွားအောင်ဆိုတော့ Dimensity 920နဲ့လာတဲ့ကောင်တွေဒီအဲသူ့မှာအားသာသွားတာကျုံးမိုင် JBL ဆိုပြီးတော့ JBL sound system ပါတဲ့ support ပေးထားတဲ့ဟာနောက်ဗီဒီယိုရရင် 4K ရိုက်လို့ရမယ် graphic setting နေအမြင့်ဆုံးထားပြီးဆော့လို့ရမယ်ပေါ့နော်ဟို patch ကြီးမှာပုံမြင့်တယ်အမြင့်ဆုံးထားပြီးဆော့လို့ရတယ်ဆိုတာဒီနှလုံးကိုရှင်ရင်ပြောတာပါ smooth h20 အထိရပါမယ်နောက် HDR ultra အထိပွင့်မယ်ပေါ့ဒီဟိုမှာဆိုရင်တော့ Snapdragon version မှာဆိုရင်တော့မရဘူးအာနောက် display ဘိုင်းနေနေဆိုရင်လည်းတကယ်တမ်းကျွန်တော်တို့ရှင်ကြည့်တဲ့အနေအထားမှာပေါ့နော် Pro Plus နဲ့ပေါ့နော်အကောင်းဆုံးဟာလည်းတော့ရှင်ပြီးလိုက်တယ် Snapdragon တွေပို့ပြီးတော့အာ display ကပို့ပြီးတော့ပိုကောင်းတယ် contrast တွေ brightness တွေပိုကောင်းတယ်လို့ခံစားရတယ်ပို့ပြီးတော့လည်း sharp နဲ့ဖြစ်တာတွေ့ရပါတယ်အာနောက်တစ်ခုအနေနဲ့ကတော့အာကျွန်တော်တို့ Dimensity 920မှာ Pro Plus version ကိုကိုကတက်ဝယ်လိုက်မယ်ဟေးဆိုရင် 120W quick charge နဲ့အတင်းလို့ရပါမယ်။သူက15မိနစ်နဲ့အားဝင်တယ်လို့ပြောပြီးမယ်။15မိနစ်နဲ့အားအပြည့်မဝင်ပါဘူး။လည်းလေတော့ပူသွင်းရတဲ့ပြဿနာရှိပါလိမ့်မယ်။အဲနော်။အဲ့တော့920ဝင်ရင်အဲနည်းနည်းလေးအပြည့်ပြောစရာရှိတာ920ဒီအပူ hitch issue ကဒီ Snapdragon version နဲ့နည်းနည်းလေးတော့ပူပူတယ်။ကျွန်တော်ကအကြံပေးချင်တာကိုက game အတွက်အဓိကမဟုတ်ဘူး Note 11 Pro ကင်ကျင်တယ်ဆိုတဲ့သူတွေဒီ Snapdragon version ဝင်ရင် game မဆော့ဘူး daily use တွေအတွက်သုံးမယ်ဟိဆိုရင်အဲ Note 11 Pro version နေ E Pro ပဲဖြစ်ဖြစ် Note 11 Pro Global ပဲဖြစ်ဖြစ်ပေါ့အဓိကတော့ Note 11 Pro series တွေထဲမှာဈေးတက်တာတုန်းက Note 11 E Pro 5G version တွေဈေးတက်တာတုန်း daily usage အတွက်ပဲဖြစ်ဖြစ် multimedia ပဲအတွက်ပဲဖြစ်ဖြစ် perfect ဖြစ်တဲ့ဖုန်းတစ်လုံးဖြစ်တယ်ဒီ patch ကြီးဘာညာကတော့ graphic အမြင်နေလည်းမရဘူးအေးဒါပေမဲ့ကိုကအဲ့လိုတော့ patch ကြီးဘာညာကြီး graphic အမြင်နေလည်းဆော့ချင်တယ်အမြင်ဆုံးဆိုရင်တော့အခုကျွန်တော်တို့ဒီနေ့ပြရတဲ့ကောင်ကအဲ Note 11 Pro Plusglobal version ဈေးအကြီးဆုံးပဲ 9,900 နဲ့ဝယ်ပါလို့ပြောရင်လည်းကျွန်တော်တို့ဒီ Snapdragon နဲ့ MTK ပါတဲ့ Note 11 Pro series ကိုနှိုင်းရှင်တဲ့ video လေးကိုဒီမှာလည်းဆုံးသက်ပါမယ်အားလုံးဘိုင်ဘိုင်ပါ